เออအခုကတော့လေအာသူတခါကြိုက်ပြောကြဒါပေမဲ့ကုခိုင်ယူချက်သူခိုင်ယူချက်ပေါ့နော်မတူဘူးပေါ့နော်ခိုင်ယူချက်ကျင်တော့မတူဘူးပေါ့နော် तू ကလည်းသူခိုင်ယူချက်နဲ့ဆိုသူတော့ရှိမှာပေါ့ဒါပေမဲ့အလောက်ထိမလိုဘူးလို့တော့ထင်တယ်တိလာဒါပေမဲ့ပြအကုန်ပြပြီးွားရင်နောက်ထပ်ပြเสียပါမရှိတော့အဲ့ဒါလေးတခုတော့စိုးရိမ်နေဘာအဲ့ဒါဟိုတန်လားပေါ့နော်တန်လားလဲတန်လားပေါ့အဲ့လိုပြရတာတော့ကိုတန်လားကိုအတွက်ကအဲ့လိုပြလိုက်ပြီးတော့တကယ်တန်ရတန်ကြီးအနုပညာကြီးရောရလားတကယ်ရောတန်သလားပေါ့နော်ကိုလှုပ်လိုက်တဲ့ဟာကလည်းတကယ် image တကယ်ရောကောင်းသလားပေါ့ချပြလို့ရရတကယ်ကြမ်းမှလည်း model တွေကိုလို့ချပြကြတာပဲလीဒါပေမဲ့လည်းချပြတဲ့အပေါ်မှာ तू standard နဲ့ तू ဟာနဲ့ तू level နဲ့ तू ကနေ तू ရှိရကွာအဲ့လိုမျိုးပုံစံပြောပြီးလို့ရှိရနုပညာကြီးဆိုတာလည်းတန်ရတန်ကြီးကိုကြမှလည်းလှုပ်ပြတာကြအကုန်လုံးอ่ะပေါ့เนาะဆိုတော့အဲ့ဒါမျိုးလေးတော့ဖြစ်စေချင်တယ်ဆိုတော့ဒါပေမဲ့ခံယူချက်ချင်းရတော့တူမှာမဟုတ်ဘူးလीเนาะ तू ကလည်းသူ့ရဲ့ခံယူချက် तू ရှိမှာပေါ့เนาะဆိုတော့အာဥမာတော့ညီမတော့အဲ့လိုမျိုးနှစ်မျောတယ်မတန်ဘူးလားလို့လေအဲ့ဒါရဟိုဈေးကွက်တစ်ခုလိုကြီးဖြစ်နေရလေအဲ့ဒါမကောင်းလို့ညီမတော့မြင်တယ်တဲ့လားဘာဆိုအဲ့ဒါရဈေးကွက်တစ်ခုလိုဒါကြီးလှုပ်ပြမှာတလို့မျိုးမအောင်မြင်မယ်ဆိုတော့ဈေးကွက်မျိုးပုံစံမျိုးကြီးဖြစ်နေရကြတော့လေဟိုအဲ့လိုနီးနဲ့မဖောက်ပဲနဲ့အဓိကဟိုကိုလှုပ်တဲ့အလုပ်တစ်ခုကိုတေချာတိဖို့တော့လိုတယ်လို့ထင်တယ်ဆိုတော့ကိုဒီဟာလှုပ်တာကိုဘာအတွက်လှုပ်တာလဲဘာအတွက်လဲကိုရဲ့image ကိုရဲ့တမိုင်းကြောင့်ရရှိမှာကောင်းပါလားအဆိုတော့လူဆိုတော့ခံယူချက်ရှိရမယ်ကွာတခုလောက်တယ်ဆိုလို့ရှိရင်ကိုရဲ့ဟိုအကြောင်းပြချက်တခုခုခံယူချက်ဆိုတာဟာမျိုးရှိရမယ်မရှိဘဲနဲ့ဟိုလုံနေတာမျိုးကြီးကြတော့လည်းအဆင်မပြေဘူးပေါ့နော်အဲ့ဒါကြတော့လည်းမကောင်းဘူးပေါ့အရင်ဟိုလူတွေကနောက်ပိုင်းကျဒါကြီးကရှက်ရအောင်မယ်ဒါကြီးကကြောက်ရမယ်ဆိုတဲ့ဟာမျိုးဒီရှက်ရမယ်ဆိုတဲ့ဟာမျိုးတွေကမရှိလာတော့ဘူးအဲ့လိုမျိုးဖြစ်လာပေါ့ဆိုတော့ဟိုပြချင်းလှုပ်ချင်တယ်ဆိုရင်တော့မှဟိုတေချာလေးကိုလှုပ်တဲ့အလုပ်တစ်ခုကိုတေချာလေးအရင်ဆုံးလေ့လာငါဘာအတွက်လှုပ်တာလဲဘယ်လိုလှုပ်ရမှာလဲဆိုတဲ့ဟာမျိုးလေးအကြောင်းရင်းလေးကိုတေချာသိပြီးတော့မှဥပမာ subsidy လှုပ်တယ်ဆိုရင်တော့မှ subsidy ကိုတို့ဘာကြောင့် subsidy လဲ subsidy ဆိုတာဘာလဲဆိုတဲ့ဟာကိုအရင်လေ့လာတဲ့နေအာဥပမာတို့လွဲနေတဲ့အလွဲလေးတွေပေါ့ subsidy ဆိုတာနဲ့အတင်းနေပုံမဲ့ချွတ်မဲ့အဲ့လိုပုံစံမျိုးတွေတို့ကထင်နေရဆိုတဲ့အခါကျတော့ဘာကြောင့် subsidy ဆိုတာဘလို့သူများနိုင်ပါမှာဘလို့တုံးလဲဘာကြောင့်လောက်တာလဲဥမာဒီဥမာအတင်းကြီးနေပြူးပြဲကြီးလောက်ပြရတာမှမဟုတ်ပဲနဲ့ဒီ body cup ကြောင်လေးလောက်တာမျက်လုံးရဲ့မှုမျက်လုံးရဲ့ဒီ subsidy ဖြစ်အောင်ချိရဲ့မျက်လုံးမှုဒါမျိုးလေးတွေဒါမျိုးကြီးလည်းလောက်လို့ရတယ်အဲညီမဆရာဆိုလို့ရှိရင်လုံလုံဂျုံဂျုံနဲ့လည်း subsidy လောက်လို့ရတယ် subsidy ဆိုရက်ပုံမှာအတင်းကြီးလောက်ပြပြီးပြူးပြဲပြဲကြီးလောက်တာကို subsidy လို့ခေါ်တာမဟုတ်ဘူးဆိုတော့တချို့ကအဲ့လိုမသိတဲ့သူတွေအများကြီးရှိတယ်